မေဂါပြောစုကရှင်နာမြို့မှာတောက်ကြနေကကျင်းပါတယ်ဝါရှင်တန်အိုပင်တင်းနဲ့ပြန်ခွဲမှာစီရင်စစ်တေးရာလာတဲ့ကျိုးအစ်နာဟာဘုဒ္ဓဘာသာရှင်ဝီပြင်ရဲကထပ်သွားရပါတယ်ကျိုးအစ်နာဟာသူ့လိုပဲမေဂါတင်းနဲ့တမဖြစ်တဲ့စတီကျိုးစင်ကိုချောက်ကုန်ချောက်ကုန်နဲ့ဆုံးသွားဖြစ်ပါတယ်စီရင်စစ်တေးရာလာတဲ့ဂင်းကိုပြီးကတော့စီရင်စစ်ရှစ်ရာလာတဲ့မေဂါတင်းနဲ့တမဆန်ကွာလေးကိုချောက်လေ